ကျေးဇူးတော်ရှင်ဆရာတော်ရှင်တင်မြတ်ကြီးဗျာယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရ1383ခုနှစ်တပိုးတွဲလာဇန်5ရက်ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ5ရက်စနေနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဦးတင်ထွန်းအောင်ဒေါ်တင်ထွန်းညော့မိသားစုဦးအောင်သာဒေါ်သန်းရင်မိသားစုဦးတင်ညော့ဒေါ်တင်ငွေမိသားစုဒေါ်ဂရီလိုမိသားစုတို့မှစူပေါင်းဆင်ရင်ကျင်ပပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပါမောက္ခကျုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားခြင်းဖြင့်ပေးသနာတော်ပုံပါယံဘုရားတော်၏တော်ခြေတော်ဆုံးဥခိုက်၏ယုတ်သေးစွာရှောက်တာအပ်ပါသည်ဗျာအဒနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်ဩရဲလာဇာ5ရက်2022ခုနှစ်ဖေဖော်ဝါရီလ5ရက်စနေနေ့၌အွန်လိုင်းမှဟောကြားအပ်တော်တတ္တဝါမရှိယုံနံသာရှိသည်အကြောင်းတရားဒေသနာတော်ဘုရားဘာသာဖြစ်နေတဲ့အခိုက်မြတ်စွာဘုရားရဲ့အစစ်အမှန်ဟောပြောချက်ကိုတတ်နိုင်သမျှသဘောပေါက်အောင်ဆင်ញင်သုံးသပ်ကြရမှာဖြစ်တယ်ယထာဘူတ္တသနာအမှန်ကန်တိုင်းမြင်ခြင်းဆိုတာသမ္မာဒိဋ္ဌိကိုပဲပြောတာသမ္မာဒိဋ္ဌိဆိုရယ်မှန်သောအမြင်ဆိုတာအစမြင်အပြင်ပြောမစွင်ယထာဘူတ္တသနာအစမှန်မြင်ခြင်းဆိုအစမှန်မြင်ခြင်းလို့ဆိုတော့မမှန်မကန်မြင်ခြင်းတွေကလည်းအများကြီးရှိတယ်လို့ပြောအောင်ဆိုပါလို့တရားအနေနဲ့မြင်လို့ရှိရင်အဲ့ဒီအမြင်ဟာအမြင်မှမဟုတ်ဘူးလို့ဆိုလို့တရားဆိုရမရှိဘူးယုံနဲ့နံနှစ်မျိုးသာရှိတယ်တဘာဝတရားတက်တက်သာရှိတယ်တရားမရှိဘူးလို့မြင်မှဘုရားတရားတော်အရာမှန်ကန်သောအမြင်ဖြစ်တယ်ဘာကြောင့်မှန်ကန်သောအမြင်လို့ပြောရတာတော့ဆိုတရားရှိတယ်လို့လက်ခံလိုက်တာနဲ့တပြိုင်နက်တရားဓမ္မကျင့်သုံးမှုအခက်အခဲတွေများစွာကြုံသွားနိုင်တယ်တရားတော်မှာကျင့်သုံးမှုအမြင်အားဖြင့်မဖြစ်နိုင်တော့ခံယူချက်ကလွဲမှားနေတယ်ဘာဖြစ်လို့လဲဆိုမရှိတာကိုအရှိလုံနေသည့်အတွက်ကြောင့်ခံယူချက်ကလွဲမှားနေတယ်လို့ဆိုလို့တကယ်ရှိကဘာလို့ဆိုရင်ယုံနဲ့နံနှစ်ခုပဲရှိတယ်အဲ့ဒီယုံနဲ့နံနှစ်ခုကိုတရားလို့သတ်မှတ်ပြီးလူတွေကအရှိလို့ထင်နေတာအဲ့တော့တကယ်ရှိတာကတော့ယုံနဲ့နံနှစ်မျိုးပဲရှိတယ်တရဝါဆိုတာမရှိဘူးဆိုတာခေါင်းထဲမှာဆွဲဆွဲမြဲမြဲဖြစ်အောင်မှတ်ဖို့လိုတယ်ပေါ့နော်အဲ့ဒါမှတ်နိုင်မှဝိပဿနာဉာဏ်အမြင်ဆိုတာဖြစ်လာနိုင်တယ်တမမအဖြစ်ဝိပဿနာဉာဏ်အမြင်ဆိုတာဖြစ်ဖို့ခဲရင်တရဝါဆိုတဲ့အစွဲလမ်းဟာဓမ္မကြီးမားတယ်စေယုတ်ကလေးတယုတ်ကိုချီးပြီးတော့တကယ်တော့အစ်စ်လို့ထင်းနေကြသလိုလှုပ်ရှားသွားလာနေကြတဲ့ရုပ်နာနေရပေါင်းဆက်ပြီးတော့ဆက်ရုပ်ပမာလှုပ်ရှားသွားလာနေကြတဲ့တရားတွေကိုကြည့်ပြီးတော့တရားကိုအရှိလို့ထင်လို့ရှိရင်လွဲမှားသွားလိမ့်မယ်တကယ်ကတော့တရားဆိုတာမရှိဘူးရုပ်နဲ့နှစ်ခုသာရှိတယ်အဲ့ဒီယုံနဲ့နှမျိုးကလွဲပြီးတခြားဘာမှမရှိဘူးဆိုတာကိုသိမှဘုရားရဲ့ဝါရကိုသိမှဖြစ်တယ်။ဘာကြောင့်လို့ဆိုရင်ဘုရားရဲ့ဝါရဟာအနတ္တဝါရသာဖြစ်တယ်။အဲ့တော့အတ္တလို့ဆိုတာသရဝါနဲ့အတ္တပြီးပြောတဲ့စကားများသာဖြစ်တယ်။အတ္တဆိုတာအထင်အမြင်များသာဖြစ်တယ်။အတ္တမဟုတ်ဘူးယုံနဲ့နံပဲရှိတယ်လို့ဒီလိုမြင်မှုတို့အပ်တယ်ပေါ့နော်အဲ့တော့ယုံနံသာရှိတယ်သရဝါမရှိဘူးဆိုတဲ့အမြင်ကိုယထာဘူတ္တသဒ္ဒနာ
ဟုတ်တိုင်းမှန်စွာမြင်ခြင်းလို့ဒီလိုခေါ်တယ်တရားဝါလို့လက်ခံလိုက်တာနဲ့တပြိုင်နက်အဲ့ဒီပုဂ္ဂိုလ်ရဲ့အတွေးဟာတရားဝါသိဆုံးတာကိုလက်ခံလိုက်လို့ရှိရင်ဥစ္စေတာပဲရောက်သွားပြီတရားဝါဆက်လက်ဖြစ်ပေါ်နေတယ်လို့လက်ခံလိုက်လို့ရှိရင်တတ္တတအယူဝါဒပဲရောက်သွားတယ်အဲ့တော့မြဲထာဝရမြဲခြင်းနဲ့ထာဝရပြတ်ဆဲခြင်းဆိုတဲ့တတ္တရအယူဝါဒအုတ်စေရအယူဝါဒတွေရှောင်လွဲလို့မရနိုင်ဘူးဖြစ်သွားတယ်ပေါ့နိဗ္ဗာန်ကိုရောက်ဖို့ရန်လည်းပဲလမ်းကြောင်းမှာအဆုတ်အပိတ်ကြီးတစ်ခုဖြစ်သွားနိုင်တယ်ဒါကြောင့်တရားဆိုတာမရှိဘူးယုံနဲ့နှစ်ခုသာရှိတယ်ဆိုတဲ့မြင်နဲ့အမြင်ကသာလည်းဘုရားဟောပြောတဲ့ဓမ္မအမြင်ဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ရှမကသုတ်တံဆိုတာလေးကိုမသားနာယူကြည့်ရအောင်ရှေးဥစွာခံယူထားရမှာကတတဝါဆိုတာမရှိဘူးယုံနဲ့နံနှစ်ခုသာရှိတယ်ဆိုတာကောင်းတဲ့မှာဆွဲထားဖို့လိုတယ်တတဝါအရှိလုတ်ပြီးတော့ပြောမယ်ဆိုရင်လွဲမှသွားနိုင်တယ်ဒီလိုဆိုလိုတယ်နော်သို့သောစကားအနေနဲ့သာပြောရတာအသည့်အနေနဲ့တော့တော်မရှိဘူးဆိုတဲ့အသည့်ကိုစွတ်စွမင်းမြတ်မှတ်ဖို့လိုတယ်ပေါ့အဲ့ဒီအမြင်ကိုစွတ်စွမင်းမြတ်မှတ်ဖို့လိုရှင်သာရိပုတ္တရာမထေရမြတ်တို့ရဟန်းတော်တွေဟာတောထီမြို့စေရွန်ကျောင်းမှာတရင်သုံးနေစဉ်ကအယူဝါဒလွဲမှားတဲ့ရှမကဆိုတဲ့ယဟန်တပါပေါ်ပေါက်ခဲ့ဘူးတယ်အဲ့ဒီယမကလို့အမည်ရတဲ့ယဟန်ကသူ့ယူဆမှာဗာပြောတော့ဆိုမြတ်စွာဘုရားဟောတဲ့တရားတွေကိုသူနားလဲတော့ပြောရမယ်ဆိုရင်ယဟန်တဲ့ပုဂ္ဂိုလ်သည်ကိုယ်ကာယပျက်စီးပြီးသေဆုံးသွားတဲ့နောက်မှာပြဆဲသွားတယ်ပျောက်ကွယ်သွားတယ်တမန်ပြည့်ပြောမယ်ဆိုလို့ရှင်ဟုတ်တယ်လို့လို့ယဟနာသိပြီးမဖြစ်တော့ဘူးလို့ပြောလို့ရှင်မှန်သလားမမှန်ဘူးလားနော်စကားအနေနဲ့ကယဟနာပုဂ္ဂိုလ်သည်သိဆုံးသွားတဲ့နောက်ပြဆဲသွားတယ်နောက်ဘဝမရှိတော့ဘူးပျောက်ကွယ်သွားတယ်အဲ့ဒါလို့ပြောတာဟာမှန်သလားမှားသလားဆိုယန္တာပုဂ္ဂိုလ်လို့ဆိုတာကိုကမရှိတာမရှိသည့်အတွက်ကြောင့်ပြောမယ်ဆိုလို့ရှင်ယန္တာပုဂ္ဂိုလ်သည်ချုပ်ငိမ့်သွားသည်လို့ပြောလို့တော့ရတယ်ယန္တာပုဂ္ဂိုလ်သည်ပြိနိဗ္ဗာန်ဆံသွားသည်လို့ပြောလို့တော့ရတယ်နိဗ္ဗုတောပြိနိဗ္ဗုတောယန္တာပုဂ္ဂိုလ်ဆိုတာသူကိုပြောတာတော့ယုံနဲ့နံထို့ပုဂ္ဂိုလ်ရဲ့တဏ္ဍာမရှိတဲ့ယုံနဲ့နံသည်ချုပ်ငိမ့်သွားသည်ဘယန္နာပုဂ္ဂိုလ်လို့ပြောလိုက်ကြတဲ့ကကိုကယုံနဲ့နံနှစ်ခုပဲဆိုတော့မှပုဂ္ဂိုလ်မဟုတ်တရားအနေနဲ့ရှိတာမဟုတ်ယန္နာပုဂ္ဂိုလ်ဆိုတာယန္နာပုဂ္ဂိုလ်ရဲ့ယုံနဲ့နံသည်သိဆုံးသွားတဲ့နောက်မှာချုပ်ငိမ့်သွားသည်ပြီးတော့ကလေးသည်ငိမ့်သွားသည်ဆိုတာမျိုးပဲပြောလို့ရတယ်အဲ့လိုမဟုတ်ပဲနဲ့ယန္နာပုဂ္ဂိုလ်သည်သေးသွားတဲ့အခါမှာဘဝပြတ်ဆဲသွားသည်လို့ပြောလို့ရှိရင်ဥစေရဝါဒဖြစ်သွားတယ်ဥစေရဝါဒညစဘုရားတရားတော်ကအလွန်သိမ်မွေ့တာဖြစ်လို့လက်တလုံးရံလေးကပ်ပြီးတော့ရှုပ်နေတတ်တယ်အဲ့တော့တည်တည်ချာချာသဘောပေါက်အောင်ကြည့်ရမှာတော့ရှုပ်နေနံအပြင်တခြားအခေါ်တွေကစကားအနေနဲ့သာပြောတာတကယ်ရှိရရုံနေနံနှစ်ခုသာအလုပ်ဒီလိုကောင်းတဲ့မှာဆွဲမှတ်ထားဖို့လိုတယ်အဲ့တော့ရှင်ယမကကယန္တန်ငါးရေးချာမှာသူကပြောတယ်မြတ်စွာဘုရားဟောတဲ့တရားကိုသူနားလဲတယ်တဲ့နားလဲတော့ပြောရင်ယန္တာပုဂ္ဂိုလ်ဟာသိသွားပြီတဲ့နောက်ဘဝပြတ်ဆဲသွားတယ်လို့အဲ့တော့သူဘာမှားနေတယ်လဲလို့ဆိုတဲ့အခါမှာယန္တာပုဂ္ဂိုလ်ကိုအရှိအနေနဲ့သူပြောနေတာမှားတယ်။
တရားမရှိဘူးဆိုတဲ့စကားအရယဟန္တာပုဂ္ဂိုလ်သည်တို့ပုဂ္ဂိုလ်တရားအနေနဲ့ပြောနေတာမှားနေတယ်ပေါ့နော်မှားနေတယ်အဲ့တော့ရှမကယဟန်ကဒီဝါရတွေပြောဆိုနေတဲ့အခါမှာတရားဓမ္မကိုသိကြတဲ့အခြားယဟန်တွေကကြားကြတယ်ရှမကဟာလွယ်မှားတဲ့အယူအဆနဲ့ပြောနေတယ်ယေရှုဗျာဟောတဲ့တရားသူသိသလောက်ပြောရမယ်ဆိုလို့ရှင်အာတော်ကုန်ပြီးတဲ့ယဟန်ဒီသေလွန်သွားတဲ့အခါမှာနောက်ဘဝမှာလုံးဝပြတ်ဆဲသွားတယ်လို့သူပြောနေတယ်ဒီစကားဟာအလွန်မှားနေတယ်မှားရင်းနဲ့အယူဆတစ်ခုဖြစ်နေတယ်ဒါကြောင့်အဲ့ဒီယဟန်ဒီဟာရှင်ယမကစီသွားပြီးတော့ဆွေးနွေးကြတယ်ပြောများကြတယ်ပြောဆိုကြတယ်ဒါကိုရဲ့သရင်သုံးပေါ်တပါးဟာအယူဝါဒအပြင်လွဲမှားနေတယ်ဆိုလို့ရှိရင်ယန္တငါးရီကဒီလိုမနေကြဘူး။သွားရောက်ပြီးတော့ဖြောင်းမြပြီးတော့ပြောဆိုကြတယ်။ဒါမဟုတ်ဘူးဆိုတာကိုသွားရောက်ဖြောင်းမြပြောဆိုလို့ရှိကြတယ်ပေါ့။အဲ့တော့ယဟန်နေကသွားပြီးနားချကြတယ်ပေါ့။ငါရှင်ယမကကိုရောမဒီလိုလွဲမှားစွာပြောဆိုနေတယ်ဆိုတာဟုတ်သလား။ဆိုတော့သူကပြောတယ်ဟုတ်ပါတယ်ယန္နာပုဂ္ဂိုလ်ဆိုတာသိသွားတဲ့နောက်ဆိုရင်ပြတ်ဆဲသွားပါတယ်ပျောက်ွယ်သွားပါတယ်လို့သူဟာမြတ်စွာဘုရားဟောသမျှတရားတွေနားပြီးတော့သူဒီလိုပဲနားလဲပါတယ်လို့ပြန်ပြောတော့ကျန်တဲ့ယဟန်နေကငါရှင်ယမကအဲ့ဒါလို့မပြောပါနဲ့မြတ်စွာဘုရားကိုမဆွဆွဲပါနဲ့မြတ်စွာဘုရားကိုဆွဆွဲရတာမကောင်းပါဘူးယေရှုဗျာကလည်းအာတော်ကုန်ပြီးတော့ယဟန်ဒီတည်ဆုံးသွားတဲ့နောက်ပြတ်ဆဲသွားတယ်လို့ဘယ်တော့မှမဟောပါဘူးဒီလိုဟောတာမဟုတ်ပါဘူးဖះဟောတာဘယ်လိုဟောတာတော့ပရိနိဗ္ဗုတော်ချုပ်ငိမ့်သွားပြီလို့ပဲဟောတယ်ပြတ်ဆဲသွားတယ်ဆိုတဲ့စကားလုံးမသုံးဘူးနော်ချုပ်ငိမ့်သွားတယ်လို့ပဲဟောတယ်အဲ့တော့သူကဥစ္စိတ်သတိဝိနတတိဆိုတဲ့စကားလုံးတွေကိုသုံးပြီးတော့သူကပြောတယ်သေးသွားတဲ့နောက်ပြတ်သွားတဲ့အဲ့ဒါဟာမမှန်ကန်ပါဘူးဆိုပြီးတော့ယဟန်နေကရှင်းပြကြတယ်ဘယ်လိုပဲရှင်းပြပြရှင်ယမကကတော့သူ့အယူဆကိုတပြားလမ်းမှမလျှော့ဘူးညှင်းဆိုနေတယ်သူနားလဲတာဒီတိုင်းပဲနားလဲတယ်ယဟန်တာဆိုတာသေသွားရင်နောက်ပြတ်ဆဲသွားပြီယန္တာဆိုတဲ့ပုဂ္ဂိုလ်ဟာသိသွားတဲ့နောက်ပြတ်ဆဲတယ်။နောက်ထပ်မဖြစ်တော့ဘူးလို့သူဒီလိုပဲသိတယ်လို့အဲ့ဒါလို့လက်မခံမဲနဲ့ညင်းပယ်နေတဲ့အခါမှာအဲ့ဒီအချိန်မှာတော့ဒီသာဝတိပြည်မှာမြတ်စွာဘုရားရှိဖို့မပေါ်ဘူး။ရှင်သာရိပုတ္တရာကပဲသာဝတိစေရုံအကြောင်းမှာအကြီးကဲနေအနေနဲ့ရှိနေပုံရတယ်အဲ့ဒီယဟန်နေကရှင်ယမကကိုနားချပြီးတော့သူ့မှားရွေးနေတဲ့ပြောဆိုချက်တွေယူဆချက်တွေကိုဖြည့်ရှင်းပေးမိမယ်လို့သူကလုံးဝလက်မခံအဲ့လိုလုံးဝလက်မခံတော့အဲ့ဒီယဟန်တော်တွေဟာနေရာအထပြီးတော့ရှင်သာရိပုတ္တရာစီသွားကြတယ်ရှင်သာရိပုတ္တရာစီသွားပြီးတော့ဒီအကြောင်းကိုသွားရောက်လျှောက်ထားကြတယ်အဲ့ဒါလို့လျှောက်ထားပြီးရှင်သာရိပုတ္တရာကိုတောင်းဆိုကြတယ်ယမကဟာဒီလိုယူဝါဒတွေရှိတော့ဒီကိုယ်တော်တပည့်တော်တို့ရှင်းပြလို့နားမလည်ဘူးလက်မခံဘူးအရှင်ဘုရားရှင်းပြမှပဲဒီကိုယ်တော်လက်ခံပါလိမ့်မယ်လို့ရှင်ဘုရားကြွားရောက်ပြီးတော့ရှင်ယမကရဲ့မိစ္ဆာယူဝါဒကင်းလွတ်တော်အောင်ရှင်းပြပေးတော်မူပါလို့ရှင်သာရိပုတ္တရာကိုဝိုင်းဝန်းတောင်းဆိုကြတဲ့အခါမှာရှင်သာရိပုတ္တရာကလက်ခံလိုက်တယ်။ပြီးတော့ယမကယဟန်စီရှင်သာရိပုတ္တရာကိုယ်တိုင်ကြွသွားပြီးမေးတယ်။ငါရှင်ယမကအခုလိုသိုးဝါလာတဲ့မာရွင်းနဲ့အမြင်တစ်ခုယူဆတယ်ဆိုတာဟုတ်သလား။ငါရှင်ဟာဖះဟောတရားတွေငါသိသလောက်ပြောရမယ်ဆိုရင်ယန္တာပုဂ္ဂိုလ်တွေကသိတဲ့နောက်ပြတ်ဆဲသွားတယ်
ပျောက်ကွဲသွားတယ်လို့ငါရှင်ဟာဒီလိုပြောနေတယ်ဆိုတာဟုတ်သလားလို့ဆိုတော့ဟုတ်ပါရဲ့တပည့်တော်ဒီတိုင်းပဲနားလဲပါတယ်ရသော်ဘုရားရဲ့တရားတော်တွေကိုုံသိလိုက်အာသောကုံနဲ့ယန္နာပုဂ္ဂိုလ်ဟာသေသွားရင်တော့ပြတ်ဆဲသွားတာပဲပျောက်ကွယ်သွားမှာပဲလို့တပည့်တော်ဒီလိုပဲယုံကြည်ပါတယ်လို့ရှင်သာရိပုတ္တရာကလည်းအဲ့လိုပဲရှောက်တဲ့အခါရှင်သာရိပုတ္တရာကသူ့ကိုမေးခွန်းထုတ်တယ်မေးခွန်းနေထုတ်ပြီးတော့ရှင်းပြတာပฏิပု္ပ္ပာဝိနိတာလို့ခေါ်တယ်ပฏิပု္ပ္ပာဝိနိတာဆိုတာမေခွန်းထုတ်ထုတ်ပြီးတော့ရှင်းပြတဲ့အခါပို့ပြီးတော့ရှင်းလင်းနေနားလဲတယ်လွယ်ကူတယ်ပေါ့ပฏิပု္ပ္ပာဝိနိတာမေခွန်းနေထုတ်ပြီးတော့သွန်သင်ပြတာတဲ့အခါမှာဘယ်လိုမေခွန်းထုတ်တော့ဆဲကဲငါရှင်ယမကငါမေးတာကိုကိုရောဘယ်လိုသဘောရသလဲကိုရောထင်းတဲ့အတိုင်းဖြေပါလို့ဆိုပြီးတော့ခန္ဓာငါးပါးနဲ့ပတ်သက်ပြီးတော့မေးလိုက်တယ်ရုပ်ဝေဒနာသင်္ချာသင်္ခါရဝိညာဉ်တို့ဆိုတဲ့ခန္ဓာငါးပါးနဲ့ပတ်သက်တယ်အဲ့တော့လူမသရဝါဆိုတာခန္ဓာငါးပါးအစုကိုခေါ်တာကိုခန္ဓာငါးပါးမှလွတ်မှာမလွတ်တာဟိုသစ်ပင်ဆိုတာလို့ပေါ့သစ်ပင်ဆိုတာအမြင့်ရယ်ပင်စည်ရယ်အကိုင်းခက်တည်ရယ်အရွက်ရယ်အပွင့်ရယ်အသီးရယ်ဒါတွေပေါင်းတာမှသစ်ပင်လို့ခေါ်တာလူဆိုတာလဲတူတူရဲ့ခေါင်းရဲ့ကိုယ်ရဲ့ခြေရဲ့လက်ရဲ့ဒါတွေပေါင်းတာလို့လူလို့ခေါ်တာကားဆိုတာလဲကားဘောရီရဲ့ဘိန်းနေရဲ့အင်ဂျင်တွေရဲ့အလုံးပေါင်းတာမှကားလို့ခေါ်တာတခုစီဖြုတ်လိုက်ရင်ကားပျောက်သွားလူမှလည်းပဲတစားစီဖြောက်လိုက်လို့ရှင်လူပျောက်သွားသစ်ပင်မှလည်းပဲအမြင့်တခြားပင်စည်တခြားအကိုင်းခက်တခြားအယွက်တခြားအပွင့်တခြားအတိတခြားထားလိုက်လို့ရှိရင်တစ်ပင်ဆိုမှရှိတော့ပျောက်သွားအဲ့သဘောကိုမှတ်သားထားအဲ့ဒါကြောင့်လို့တရမောလို့ထင်းနေကြတဲ့ပုဂ္ဂိုလ်တရဝါလို့ရှိတယ်လို့ထင်းနေတဲ့အရာသည်ဘာရီပေါ်မှာဆွဲပြီးထင်းနေတာတုံးဆိုရုပ်ဝေဒနာသင်ညာသင်္ခါရဆိုတဲ့သင်္ခါရဝိညာဉ်လို့ဆိုတဲ့ဒီခန္ဓာငါးပါးအစုဝေးပေါင်းထားမှရုပ်လို့ထင်နေတာ။ဟုတ်တရားလို့ထင်တာ။အဲဒါကြောင့်မို့တခုစီမေခွန်းထုတ်တယ်ရှင်သာရိပုတ္တရာကငါရှင်ယမကယုတ်ကနာနေဆာလာအာနေဆာလာဆိုအရှင်ယယုတ်ကအာနေဆာပါ။အမှန်ကိုသူဖြေလိုက်တယ်ယုတ်ကအာနေဆာပါဝေဒနာသင်ညာသင်္ခါရဝိညာဉ်တို့ဟာရောနေဆာလာအနေဆာလာဆိုရင်အနေဆာပါအဲ့တော့အနေဆာဆိုလို့ရှိရင်ဒုက္ခဖြစ်မလားဒုက္ခဖြစ်မလားဆိုဒုက္ခပါအဲ့ဒီဒုက္ခဆိုတဲ့ရုပ်ဝေဒနာသင်ညာသင်္ခါရဟာနော်ရုပ်ဝေဒနာသင်ညာသင်္ခါရဟာသင်္ခါရကိုငါဟာလို့ပြောမလားငါဖြစ်တယ်လို့ပြောမလားငါရဲ့အတ္တလို့ပြောမလားဒီလိုပြောရင်မှန်မမလားဆိုမမှန်ပါဘူးဗျာအတခုစီခွဲမိတော့သူအဖြေကကြိုက်တယ်အဖြေကြိုက်နေအဲ့ဒါကိုအနတ္တလက္ခဏာသုံးပါမြတ်စွာဘုရားယဟန်တွေကိုမေးပြီးဆုံးမတယ်လို့ပဲရှင်သာရိပုတ္တရာကရုပ်ပေါ်မှာဘယ်လိုရှိရမလဲဝေဒနာသင်ညာသင်္ခါရဝိညာဉ်တွေပေါ်မှာဘယ်လိုရှုမြင်ရမလဲဆိုတာကိုအသေးစိတ်ပြောပြအသေးစိတ်ပြောပြပြီးတော့သူ့ကိုမေးခွန်းနေဆက်ထုတ်တယ်ငါရှင်ရဲ့ကငါမေးတဲ့မေးခွန်းကိုဖြေပါဘယ်လိုယူဆသလဲရုပ်ကိုတရားလို့ခေါ်မှလားဒီမေးခွန်းကဆက်မေးတယ်ရုပ်ကိုတရားလို့မြင်သလားဆိုတော့အရှင်ဘုရားရုပ်ကိုတရားလို့မမြင်ပါဘူးတဲ့ရုပ်ဟာရုပ်ပါပဲဟုတ်ပြီဒါဖြင့်သူ့ရဲ့စိတ်ခံစားချက်ဝေဒနာကိုတရားလို့ခေါ်မှလားလို့ဆို။အဲ့ဒါလည်းမဟုတ်ပါဘူး။ဝေဒနာမျှတာဖြစ်ပါတယ်။အဲ့ဒါဆိုရင်စိတ်ထဲမှာမှတ်သားရတဲ့သင်ညာကိုတရားလို့မြင်သလားလို့ဆို။သင်ညာဟာသင်ညာပါပဲ။တရားလို့မမြင်ပါဘူးတဲ့။ထို့တူပဲသင်္ခါရဆိုတဲ့လှုပ်ဆော်မှုတွေ၊ကြံစည်တွေးတောမှုတွေကိုရောတရားလို့မြင်မလားလို့ဆိုတရားလုံးမမြင်ပါဘူးသင်္ခါရမျှတာဖြစ်ပါတယ်
အသိစိတ်ကိုရောတရဝါလို့မြင်သလားလို့ဆိုအရှင်မြတ်တရဝါလို့မမြင်ပါဘူးလို့ဆိုအဲ့တော့ခန္ဓာ၅ပါးကိုတစ်ခုစီမေးလိုက်တဲ့ခါကျတော့ရုပ်ကရုပ်ပဲတရဝါမဟုတ်ဘူးဝေဒနာကဝေဒနာပဲတရဝါမဟုတ်ဘူးသင်ညာကသင်ညာပဲတရဝါမဟုတ်ဘူးသင်္ခါရကသင်္ခါရပဲတရဝါမဟုတ်ဘူးဝိညာဏကဝိညာဏပဲတရဝါမဟုတ်ဘူးဘာနဲ့တူတုံဆိုလို့ရှိရင်တစ်ပင်တစ်ပင်ရဲ့အမြင့်ကိုကိုင်းပြီးတော့ဒီအမြင့်ကတစ်ပင်လားလို့ဆိုမဟုတ်ဘူးဒါအမြင့်ပဲဒါပြင်ပင်စီကတစ်ပင်လားလို့ဆိုပင်စီကပင်စီပဲတစ်ပင်မဟုတ်ဘူးဒါဖြင့်အကိုင်းကတစ်ပင်လားလို့ဆိုအကိုင်းကလည်းအကိုင်းပဲတစ်ပင်မဟုတ်ဘူးအရွက်တွေကတစ်ပင်လားလို့ဆိုအရွက်ကလည်းအရွက်ပဲတစ်ပင်မဟုတ်ဘူးအပွင့်ကတစ်ပင်လားလို့ဆိုအပွင့်ကလည်းအပွင့်ပဲတစ်ပင်မဟုတ်ဘူးအသီးကတစ်ပင်လားလို့ဆိုအသီးကလည်းတစ်ပင်မဟုတ်ကြည့်လိုက်တဲ့အခါကျတော့တစ်ပင်ဆိုတာပျောက်နေလူမှလည်းပဲရုပ်ဝေဒနာသင်ညာသင်္ခါရတွေကြည့်လိုက်တဲ့အခါမှာဘေဟာကိုတရဝါလို့ခေါ်မှလဲဘေဟာကိုလူလို့ခေါ်မှလဲလို့ဆိုတဲ့အခါကျပျောက်သွားနော်အဲ့ဒါအထင်အမြင်အသုံးစွဲအခေါ်အများသာဖြစ်တယ်လက်တွေ့မှာရှားကြမ်းလို့မရနိုင်တဲ့အရာသာဖြစ်တယ်ကိုဘာနဲ့လာသလဲဆိုရင်ကားနဲ့လာတယ်ဒါဖြင့်ကားပြစမ်းမှာလို့ဆိုရင်တစ်ခုစီဖြုတ်ပြီးတော့ကားကိုမေးမဲ့ဆိုလို့ရှင်ကားဘောဒီကြီးကိုကြည့်ပြီးဒါကားလားလို့ဆိုမဟုတ်ဘူးဒါဘောဒီတကားကိုကင်ပြီးမေးမယ်ဆိုရင်ဒါတကားကားမဟုတ်သေးဘူးဘိန်းကိုကင်ပြီးမေးရင်ဒါဘိန်းကားမဟုတ်ဘူးအင်ဂျင်ကင်ပြီးရင်ဒါအင်ဂျင်လို့ဆိုသူ့အစိပ်ပိုင်းလေးတွေတစ်ခုစီတစ်ခုစီဖြောလိုက်ရင်ကားမှမရှိတော့တာပျောက်သွားတယ်အဲ့ဒါလိုပဲလူမှလည်းပဲခန္ဓာ၅ပါးရှိတော့ခန္ဓာ၅ပါးကိုတစားစီတစားစီဖြုတ်ပြီးတော့ကြည့်လိုက်တဲ့အခါမှာပေမလဲတရဝပေမာလဲလူအဲ့တော့လူဆိုတဲ့အရာဒီအထင်မြင်မြတာဖြစ်တယ်ကားဆိုတာလဲအခေါ်သုံးဆမြတာဖြစ်တယ်တကယ်အရှိတရားမဟုတ်ဘူးတရဝဆိုတာလဲရုပ်ဝေဒနာသိညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးကိုဆွဲပြုတ်ပြီးအခေါ်ဝမြတာဖြစ်တယ်ယုတ်ကယုတ်ပဲဝေဒနာဝေဒနာပဲသိညာကသိညာပဲသင်္ခါရကသင်္ခါရပဲဝိညာဏကဝိညာဏပဲတရဝါမဟုတ်ဘူးဆိုတာထင်ရှားသွားတယ်ပေါ့အဲ့ဒါလို့မေးတော့သူအဖြေမှန်တော့ပြောနိုင်ရှင်သာရိပုတ္တရာကဆက်မေးတယ်ကောင်းပြီရုပ်ကိုလည်းတရဝါလို့မမြင်ဘူးဝေဒနာသိညာသင်္ခါရဝိညာဉ်တို့ကိုလည်းတရဝါလို့မမြင်ဘူးဆိုရင်တရဝါဟာရုပ်ထဲမှာရှိတာလားရှုပ်ကိုတရဝါမဟုတ်ဘူးဆိုရင်အဲ့ဒီတရဝါသည်ရုပ်ထဲမှာရှိတာလားလို့ထပ်မေးတယ်နော်ရုပ်ထဲမှာတရဝါရှိနေတာလားသို့မဟုတ်စိတ်ခံစားချက်ထဲမှာတရဝါရှိတာလားအမတ်တင်ညာထဲမှာတရဝါရှိနေတာလားသင်္ခါရလို့ဆိုတဲ့အတွေ့ကြံစည်မှုစိတ်ဆော်မှုတွေမှာတရဝါရှိတာလားဝိညာဏဆိုတဲ့စိတ်ထဲမှာတရဝါဆိုတာရှိတာလားလို့ဆိုအဲ့ဒါလို့လည်းမရှိပါဘူးတဲ့ကောင်းပြီဒါဖြင့်တရဝါဟာရုပ်မှရုပ်လည်းမဟုတ်ဘူးဝေဒနာလည်းမဟုတ်ဘူးဝေဒနာရုပ်မှလည်းတစ်ပါးဖြစ်တယ်တခြားဖြစ်တယ်ဝေဒနာမှလည်းတခြားအရာဖြစ်တယ်သိညာကလည်းတခြားအရာဖြစ်တယ်သင်္ခါရကလည်းတခြားအရာဖြစ်တယ်ဝိညာဏကလည်းတခြားအရာဖြစ်တယ်လို့ပြောမလားလို့ဆိုအဲ့ဒါလို့လည်းပြောလို့မရဘူးဒါတွေဖယ်လိုက်ပြန်တော့လေသူတရဝါရှာလုံးမမရဘူးနော်ရှာလို့မရဘူးလေတရဝါတကယ်ရတော့အဲ့ဒါဆိုလို့ရှိရင်နိုင်ငံရှင်တိကျစဉ်းစားကြည့်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဒီ၅ခုလုံးကိုတရဝါလို့ထင်တာလားလို့ဆိုအဲ့ဒါလို့လည်းမဟုတ်ပါဘူးတော့မြတ်စွာဘုရားရဲ့ဟောတဲ့တရားတွေကဒီယုံနာဓမ္မနဲ့ပရမတ္ထနဲ့ပတ်သက်လာလို့ရှိရင်လေးနဲ့တည်းအပေါ်ယံကြည့်လို့တော့မရဘူးနော်အပေါ်ယံနဲ့မသိနိုင်တဲ့တရားတွေဒါဟုတ်ပဏိတဝေရဏီယောပညာရှိတွေသာသိနိုင်တယ်ဆိုဒါမသိရင်ခြားခြားလဲသွားမယ်နော်ဝိပဿနာကျင့်တယ်ဆိုတာဒါတွေသိဖို့အတွက်ကျင့်ရတာဖြစ်တယ်ပေါ့တကယ်
အရှိတရားကိုရှာတွေ့ဖို့ရတဲ့ဝိပဿနာချက်ပရမတ္ထအားဖြင့်တကယ်အရှိဆိုတာရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဒီ၅ခုပဲရှိတာပဲအဲထို့တူပဲရှင်သာရိပုတ္တရာကဆက်ပြီးတယ်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ဒီ၅ခုလုံးပေါင်းထားတာကိုတရားလို့ခေါ်ရလားဆိုတော့မဟုတ်ပါဘူးဒါဖြင့်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်တရားဆိုတာဟာရုပ်လည်းမရှိဘူးဝေဒနာလည်းမရှိဘူးသင်ညာလည်းမရှိဘူးသင်္ခါရလည်းမရှိတဲ့အရာလားလို့ဆိုအဲ့ဒါလို့လည်းမဟုတ်ဘူးတော့အဲ့လိုဆက်လိုက်တဲ့အခါတရဝပျောက်သွားတယ်။ခုနကကားရဲ့အစိတ်ပိုင်းတွေကိုဖြုတ်ပြီးတော့မေးလိုက်တဲ့အခါမှာကားပျောက်သွားတယ်လို့ပဲ။သစ်ပင်ရဲ့အစိတ်ပိုင်းတွေကိုတစားစီဖြုတ်ပြီးတော့ကြည့်လိုက်တဲ့အခါမှာသစ်ပင်ပျောက်သွားတယ်။လူရဲ့ခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းတွေတစ်ခုစီဖြုတ်လိုက်တဲ့အခါလူဆိုတာပျောက်သွားပြန်။လူဟာပျောက်သွားတယ်လေ။အဲ့ဒီပျောက်သွားတယ်လို့ပဲ။ဒီစိတ်ပိုင်းတွေကိုကြည့်လိုက်တဲ့အခါမှာရုပ်ဝေဒနာသင်ညာသင်္ခါရတွေနဲ့ကြည့်လိုက်တဲ့အခါမှာတရဝါဆိုတာပြောင်းနေပြီတရဝါသည်ခန္ဓာ၅ပါးသည်တရဝါမဟုတ်တရဝါသည်ခန္ဓာ၅ပါးရဲ့ရှိတာလည်းမဟုတ်ခန္ဓာ၅ပါးမပါပဲဖြစ်နေတာလည်းမဟုတ်ခန္ဓာ၅ပါးလုံးကိုလည်းတရဝါလို့ခေါ်တာမဟုတ်တရဝါသည်ရုပ်မဲ့ခံစားချက်မဲ့အမတ်တင်ညာမဲ့သင်္ခါရမဲ့ဝိညာဉ်မဲ့အရာလည်းမဟုတ်ဘူးတော့အဲ့တော့အခုလို့စစ်ဆေးကြည့်လိုက်တဲ့အခါမှာတဲ့ရှင်သာရိပုတ္တရာကမေးတယ်ငါရှင်ယမကစဉ်းစားကြည့်တဲ့အခုလို့စစ်ဆေးလိုက်တဲ့အခါမှာတဲ့လက်တွေ့ကြမေကွန်ထုတ်ပြီးတော့ဖြေရှာလိုက်တဲ့အခါမှာအမှန်အကန်အမှန်တရားအနေနဲ့တထာဂတဆိုတာရှာမတွေ့တရဝါဆိုတာရှာမတွေ့တော့ဘူးတဲ့။တရဝါဆိုတာရှာမတွေ့ဘူးယဟန္တာပုဂ္ဂိုလ်ဆိုတာလည်းရှာမတွေ့တော့အဲ့တော့ပုဂ္ဂိုလ်တရဝါနော်ပုဂ္ဂိုလ်တရဝါဆိုတာရှာမတွေ့ဘူးတရဝါဆိုတာရှာမတွေ့တော့ဘူးလူဆိုတာလည်းရှာမတွေ့တော့ယောက်ျားမိန်းမဆိုတာလည်းရှာမတွေ့တော့အဲ့လိုလက်တွေ့စစ်ဆေးကြည့်တဲ့အခါမှာတရဝါဆိုတာရှာလို့မတွေ့နိုင်ပါပဲဖြစ်ရတဲ့နဲ့ယဟနာပုဂ္ဂိုလ်သည်သိဆုံးသွားတဲ့အခါမှာပြန်ဆဲသွားတယ်ဆိုတာဘာကိုပြောတာလဲကိုတော့တီးလို့ဖြေလို့ရှင်မှန်ပါမလားယဟနာပုဂ္ဂိုလ်မှမရှိတာဘယ်လိုလုပ်ပြန်ဆဲမှာလဲဆိုလိုတာအဲ့ဒါနော်ကိုမကားမရှိဘူးဆိုတာကားလည်းမဝရသေးဘူးကားလည်းမရှိဘူးအဲ့ဒီမရှိတဲ့ကားကအနှဲရောင်လားအဖြူရောင်လားလို့မေးရင်မလို့ဖြစ်ဘူးရှိမှမရှိတဲ့ကားကိုသွားပြီးအယောင်သွားပြောနေလို့ဘယ်လိုလုပ်သီးမှာနော်မရှိတာမရှိတဲ့အရာကိုသွားရှာသာသူ့ဝိထုံကားတဲ့အမျိုးသမီးရဲ့သားဟာအရွယ်ဘယ်လောက်ရှိပြီတော့လို့မေးလို့ရှင်ဘယ်လိုဖြစ်သာသမီးမှာမရှိတာမရှိတဲ့သာသမီးဟာဘယ်နှနည်းအရွယ်ရှိပြီလဲလို့မေးလို့ရှင်ဖြေလို့ရတဲ့မေးခွန်းမှမဟုတ်တာနော်အခုလည်းပဲသရဝါဆိုတဲ့အရာဟာဘာကိုခေါ်တာတော့လို့မေးကြည့်လိုက်တဲ့အခါမှာအဖြေရှာလို့မရဘူးရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးသာအရှိတရားဖြစ်ပြီးတရောဟာဆိုတာအထင်အမြင်များတာဖြစ်တယ်တစုံတစ်ခုကိုဆွဲပြီးတော့ခေါ်နေကြတာဖြစ်တယ်တော့တရောဟာဆိုတာရှိကိုမရှိတာအဲ့ဒါလို့မရှိတာဖြစ်ပါရဲ့တန်းနဲ့ကိုတော့ပြောနေတဲ့စကားဟာယဟနာပုဂ္ဂိုလ်သည်သိသွားလို့ရှိရင်ပြတ်ဆဲသွားတယ်ဆိုဘာပြတ်ဆဲတာလဲနော်ပုဂ္ဂိုလ်အနေနဲ့သိသွားတာဘာပြတ်ဆဲတာလဲအဲ့ဒါလို့သေးသွားတဲ့နောက်မှာမဖြစ်တော့ဘူးလို့ပြောတယ်။ဘာလဲဆိုတော့ရှင်သာရိပုတ္တရာကအဲ့ဒါလို့မေးလိုက်တဲ့အခါမှာရှင်ယမကအတော်အသင့်သဘောပေါက်သွားတယ်။အတော်အသင့်သဘောပေါက်သွားတယ်။သူဖြေလိုက်တာတရားဆိုတာလဲခန္ဓာ၅ပါးကိုဆွဲပြုတ်ပြီးခေါ်တဲ့ဟာကို
ခဏငါးပါးရဲ့ဆစ်လိုက်တဲ့အခါသရဝါဆိုတာမရှိဘူးဆိုတာသိကြသွားတယ်။သိကြသွားတော့ရှင်ယမကအရှင်သာရိပုတ္တရာတဲ့တပည့်တော်အရင်တုန်းကနားမလဲလို့မာရွင်းနဲ့အယူဆကိုပြောမိပါတယ်တဲ့။အခုရှင်သာရိပုတ္တရာအရှင်ဘုရားရှင်းပြတဲ့မေကွန်းဤနာယူမှတ်သားရတဲ့အခါမှာတပည့်တော်ဟာမာရွင်းနဲ့အမြင်တစ်ခုဟာပျောက်ကင်းသွားပါတယ်တရားတော်ကိုလည်းသဘောပေါက်လာပါတယ်လို့အရှင်ယမကအဲ့ဒါလို့တရားအနေနဲ့သဘောပေါက်သွားပြီသူကတော့အဲ့တရားနာပရိသတ်တွေအားလည်းပဲရှင်ယမကသဘောပေါက်သွားသလိုပေါက်ဖို့လို့တယ်နော်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်မှတပါတရားဆိုတာမရှိဘူးအရှိသည်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်များသာရှိတယ်ဒါကိုသဘောပေါက်ထားမှာပေါ့နော်အဲ့တော့တရဝသေးတယ်လို့တရဝသေးသည်နောက်မဖြစ်ဘူးလို့ပြောစရာအကြောင်းမှမရှိတာ။ဘာလို့ရှိမှမရှိတာ။ခုနပြောသလိုမရှိတဲ့ကားဟာအနှဲ့ရောင်လားအဖြူရောင်လားပြောသလိုဖြစ်နေ။မရှိမှမရှိတာ။အော်မရှိမှမရှိတာဖြစ်တယ်မဖြစ်ဘူးပျောက်သွားတယ်မပျောက်ဘူးပြောလို့မှမရတာလေ။ပြောလို့မရ။အဲ့ဒီအိဗယ်မျိုးဆွလို့တယ်ပေါ့နော်။အဲ့ဒါလို့ရှင်ယမကဟာအတော်အသင့်လေးသဘောပေါက်လာတဲ့အခါမှာရှင်သာရိပုတ္တရာဆိုတာလေအလွန်ညံထက်တဲ့ပုဂ္ဂိုလ်ဖြစ်တော့သူကကဲဒီလိုရှင်ဘုရားသဘောပေါက်သွားပြီဆိုလို့ရှိရင်ရှင်ဘုရားကိုမေးလိုက်မယ်တဲ့ဘယ်လိုမေးမလို့ဆိုယန္တာပုဂ္ဂိုလ်ဟာသိဆုံးသွားပြီတဲ့နောက်မှာဘာဖြစ်တယ်လဲလို့မေးရင်ရှင်ဘုရားဘာပြောမလဲပုဂ္ဂိုလ်အနေနဲ့ gain ပြီးတော့ယဟန္တာပုဂ္ဂိုလ်ဟာသိဆုံးသွားပြီတဲ့နောက်ဘာဖြစ်တယ်လဲလို့မေးလို့ရှိရင်ငါရှင်ယမကဘလူဖြေမလဲတဲ့မေးတဲ့ကအဲ့တော့သူကအရှင်ဘုရားတဲ့တပည့်တော်ကိုအဲ့လိုမေးမယ်ဆိုလို့ရှိရင်အခုလို့ဖြေပါမယ်တဲ့ငါရှင်တို့ရှုပ်ဆိုတာအနိစ္စအဲ့ဒီအနိစ္စဖြစ်တဲ့ရုပ်ဟာဒုက္ခအဲ့ဒီဒုက္ခဖြစ်တဲ့ရုပ်ဟာဒုက္ခဖြစ်တဲ့ရုပ်တရားချုပ်ငြိမ်းသွားခြင်းသာဖြစ်တယ်လို့ဖြေပါမယ်အဲ့လိုဆိုလိုတာခန္ဓာငါးပါးချုပ်ငြိမ်းသွားခြင်းသာဖြစ်တယ်ပြတ်ဆဲသွားတာဟုတ်လို့ဟိုသေလို့ပြတ်ဆဲသွားတယ်လို့ဒီလိုပြောတာမဟုတ်တော့ဘူးနော်ရှုဝေဒနာသင်ညာသင်္ခါရဝိညာဉ်ဟာမမြဲတဲ့အရာဖြစ်တယ်မမြဲတဲ့အရာဖြစ်လို့ကျင့်တတ်ဆရာမကောင်းတဲ့ဒုက္ခသာဖြစ်တယ်ဒုက္ခဖြစ်သည့်အတွက်ကြောင့်အတ္တဆိုတာမဟုတ်ဘူးအနတ္တမြတ်သာဖြစ်တယ်အဲ့ဒီအနိစ္စဒုက္ခဒုက္ခဖြစ်နေတဲ့ဒီခန္ဓာဒီရှုဝေဒနာသင်ညာသင်္ခါရဝိညာဉ်นี่ချုပ်ငြိမ်းသွားတာသာဖြစ်တယ်ဒီလိုပဲဖြေပါမယ်သိသွားပြီတဲ့နောက်ပြတ်ဆဲသွားတယ်လို့ကလည်းပြောတော့ဒီလိုဖြေပါမယ်လို့ဟောတယ်အဲ့တော့ယန္တာပုဂ္ဂိုလ်သိသွားလို့ရှိရင်ကိုအတိကအေးသုတ္တနာမှာဖြစ်တဲ့ရှုတ္တယန္တရားတွေဟာခြုံငိမ့်သွားတယ်ပြတ်ဆဲသွားတယ်ဒီလိုပဲပြောရတော့မှာခြုံငိမ့်သွားတယ်လို့ပဲပြောရတော့မှာပေါ့နော်ခြုံငိမ့်သွားတယ်ဒါကြောင့်မြတ်စွာဘုရားသုံးတဲ့အခါပြိနေဘူးတော့ငြိမ့်သွားပြီလို့ပဲပြောတယ်ဒီသုံးလေးနဲ့ပဲသုံးပြိနေဘူးတော့ငြိမ့်သွားပြီအဲ့တော့တပည့်တော်ကိုမေးမယ်ဆိုရင်အခုတိုင်းပဲဖြေပါမယ်ရှုဝေဒနာသင်ညာသင်္ခါရဝိညာဉ်တွေဟာအနိစ္စဒုက္ခဖြစ်သည့်အတွက်ကြောင့်အဲ့ဒီအနိစ္စဒုက္ခဖြစ်တဲ့တရားစီချုပ်ငြိမ့်သွားသည်တရားဝါနဲ့မဖြေတော့ဘူးသူယန္တာပုဂ္ဂိုလ်သည်ဆိုတာမသုံးတော့ပဲနဲ့တရောအနေနဲ့မဟုတ်ပဲနဲ့ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးဟာချုပ်ငြိမ့်သွားတာပဲဖြစ်ပါတယ်လို့အဲ့ဒါလို့ဖြေပါမယ်ဆိုရှင်သာရိပုတ္တရာကတာဓုခေါ်တယ်တာဓုတာဓုအာဟုသောယမကငါရှင်ယမကအင်းကောင်းတယ်ကောင်းတယ်တမှန်နဲ့အဲ့ဒီတော့ပို့ပြီးတော့ရှင်းလင်းအောင်ဥပမာလေးတစ်ခုပြောပြမယ်ရှင်သာရိပုတ္တရာသူ့ကိုဥပမာလေးတစ်ခုပြောပြလောကမှာအဲ့အလွန်ချမ်းသာတဲ့တထေသတယောက်ရှိတယ်
အဲ့တထေးထေးသားတယောက်ရှိတယ်အဲ့ဒီတထေးသားဟာပစ္စည်းဥစ္စာလည်းလွန်ချမ်းသာတယ်သူ့ကိုအန္တရာယ်မျိုးမျိုးကကာဝယ်ဖို့စောင့်ကြက်ကလည်းတိချာစောင့်ရှက်စောင့်ကြက်ထားတယ်ပေါ့ပေးရလူတွေအန္တရာယ်ပြုလို့မဖြစ်အောင်စောင့်ကြက်တွေနဲ့လည်းပြည့်စုံတယ်တဲ့အဲ့ဒီမှာသူ့ကိုတတ်ချင်တဲ့လူတယောက်ပေါ်လာတယ်သို့တော့အဲ့ဒီလူဟာဘယ်လိုမှဒီတရေသာနာကတ်လို့မရဘူးအစောင့်ကြက်တွေထူထပ်စွာချထားသည့်အတွက်ကြောင့်တရေသာတတ်ချင်ပေမဲ့လို့သူတတ်လို့မရဘူးအစောင့်ကြက်တွေထူထပ်နေလို့သူစောင့်ကြက်လို့မရအောင်အဲ့တော့သူဘယ်လိုစိတ်ကူးတော့ဆိုရင်ဒီတရေသာတတ်ဖို့ရာအတွက်ငါတဲ့တရေသာစီတော့ချင်းကပ်ပြီးတော့သူရဲ့တပည့်ခံမရစေသူ့ကိုပြုစုခြင်းလို့လှုပ်ကြွေးပြရစေကိုရံတော်ထဲမှာဖြစ်ပြရစေဆိုတော့ခွင့်ပေးလိုက်တယ်ခွင့်ပေးလိုက်တဲ့အခါမှာသူကကြိုးကြိုးစားစားဒီတထေးသားနဲ့အရင်ဤဆုံးပုဂ္ဂိုလ်ဖြစ်အောင်လူယုံတော်ဖြစ်ရောက်သည့်ထီအောင်သူစူးစားလိုက်တဲ့အခါတထေးသားသူ့ကိုသိယုံကြည်သွားတယ်ယုံကြည်သွားတော့ဘယ်နေရာသွားသွားသူနဲ့သွားတယ်သူကတရေသားကိုကာဝယ်တဲ့ပုဂ္ဂိုလ်အနေနဲ့သူကလိုက်တယ်။အဲ့ဒီလူသူ့ဘောမှာယုံကြည်အားကိုးလာတဲ့အချိန်ကြတော့မှသူကတတ်လိုက်တယ်။နော်တရေသားတတ်လိုက်တယ်ဆိုတော့အဲ့ဒီလူတတ်လိုက်တယ်။အဲ့ဒီတရေသားဟာသူ့ဘောမှာဘယ်လောက်ထိအောင်ယုံကြည်သွားတော့ဆိုရင်သူ့မိတ်ဆွေအရင်တငယ်ချင်းအရင်ဆွေမျိုးအရင်နဲ့တောင်ပို့ပြီးတော့သူကယုံကြည်သွားတယ်။အဲ့လိုယုံကြည်ပြီးဆိုမှဒီတရေသားကိုသူကတတ်လိုက်တယ်အဲ့ဒီမှာစဉ်းစားကြည့်တဲ့ငါရှင်ရင်မကအဲ့ဒီလူဟာမတတ်ခင်ကတရေသားကိုပြုစုပြရစေတရေသားရဲ့တောင်းဝတရားတွေသူဆောင်ရွက်ပြရစေဆိုပြီးတော့သူလာခဲ့တယ်မတတ်ဘူးမတတ်သေးခင်အဲ့လိုလာခဲ့တယ်နော်အဲ့ဒီလာခဲ့တဲ့အချိန်မှလည်းပဲသူဟာလူသတ္တမပဲမဟုတ်လားနော်ဒါပေမဲ့လို့လူသတ္တမဖြစ်ပေမဲ့လို့လူသတ္တမလို့တထေသာကမသိဘူးသူစီရောက်လာတဲ့အချိန်တုန်းကကြည့်သူဟာလူသတ္တမပဲလေသတ်မလို့အကြံနဲ့ဝင်လာတာမို့လူသတ္တမပဲအေးသူ့ကိုပြုစုလှုပ်ကြွေးပြီးတော့တကယ်ကိုအရင်ဤဆုံးဖြစ်အောင်လုပ်နေတဲ့အချိန်အဲ့ဒီအချိန်ကလေသူဟာလူသားသမားပဲသို့တော့တထေးသားကလူသားသမားဖြစ်ပေမဲ့လို့ငါတမ်းမဲ့ကောင်လို့သိလားဆိုမသိဘူးငါတမ်းမဲ့ကောင်ပဲလို့ဆိုမသိဘူးအေးတပ်ပြီးတဲ့အခါကျတော့ဟောတပ်ပြီးတဲ့အခါကျတော့မှလူသားသမားဆိုတော့သူဟာလူသားသမားအနေနဲ့တတ်လိုက်ပြီအဲ့ဒါလိုပဲတဲ့ဘုထုဇဉ်ပုဂ္ဂိုလ်တွေဟာရုပ်ဝေဒနာတင်ညာသင်္ခါရဆိုတဲ့တင်ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ခန္ဓာ၅ပါးကိုငါဟာငါရဲ့အတ္တခုနကတထေသားကသူ့တတ်မဲ့လူကိုတငယ်ချင်းအရင်နဲ့တောင်ယုံကြည်သွားတယ်အဲ့တော့ဘုထုဇဉ်တ attva တွေဟာခန္ဓာ၅ပါးအပေါ်မှာငါခန္ဓာငါဟာငါကောင်းငါလက်ငါချင်းငါဘဝဆိုတဲ့အနေထားမျိုးတည်းအောင်ကိုယ်တမဲ့ခန္ဓာငါးပါးကြီးကိုသူသတ္တမလို့မသိတာမသိတာခန္ဓာတထေသားကသူ့ကိုတမဲ့လူကိုသူ့ကိုတမဲ့လူဆိုတာသူမသိတယ်လို့ပဲပုရုဇဉ်တ attva တွေဟာအမှန်မမြင်သည့်အတွက်ကြောင့်ရုပ်ဝေဒနာသင်္ချာသင်္ခါရဝိညာဉ်လို့ဆိုတဲ့ခန္ဓာငါးပါးဟာငါရဲ့ချစ်ခင်လာတဲ့မိတ်ဆွေပဲလို့တောင်ထင်နေတယ်ဘလောက်ထိအောင်ထင်တော့ဆိုရင်မနဲ့အေးရထားရင်သူ့ကိုလှပြင်ပေးရတယ်။ရှင်မိုးချိုးပေးရတယ်။အစာကျွေးရသေးတယ်။ဘလောက်ရင်းနှီးတော့သူနဲ့။နော်။အဲ့တော့သူ့ကိုထိရင်ငိုရသေးတယ်လူတွေက။ရှုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့ဒီခန္ဓာ၅ပါးကြီးအတွက်လူတွေဟာနေမနာညမပြုစုလို့ကျွေးနေလိုက်ကြတာ။ဘယ်လိုအနေနဲ့ပြုစုလို့ကျွေးကြတာတော့ဆိုငါဟာငါရဲ့ချစ်ဆုံးတငယ်ချင်းဆိုတဲ့အနေထားနဲ့လောက်ကအဲ့ဒီလိုအနေနဲ့
လောက်ကြတော့ဒီယုတ်ဝိရဏသင်္ချာသင်္ခါရဝိညာဉ်တွေကိုတငငါနဲ့ဆွဲလန်းပြီးတော့နေထိုင်တဲ့အခါမှာနောက်ဆုံးเนาะမမြဲတဲ့ယုတ်ကိုမမြဲဘူးလို့လည်းမသိတော့မမြဲတဲ့ဝေဒနာကိုမမြဲတဲ့ဝေဒနာလို့မသိဘူးမမြဲတဲ့သင်ညာကိုမမြဲတဲ့သင်ညာလို့မသိဘူးမမြဲတဲ့သင်္ခါရကိုမမြဲတဲ့သင်္ခါရလို့မသိဘူးမမြဲတဲ့ဝိညာဏကိုမမြဲတဲ့ဝိညာဏလို့အမှန်တိုင်းမသိဘူးငါဘဝငါခန္ဓာငါစိတ်နော်တငငါနဲ့ဆွဲလန်းပြီးတော့နေနေကြလေငါနေမကောင်းဘူးဆိုရင်ငါနေမကောင်းလို့ငါနေမကောင်းဘူးပဲထင်တာယုံနေမကောင်းဘူးလို့ပြောငါနေမကောင်းဘူးသွားလိုက်အောင်ဆေးရုံသွားလိုက်အောင်ပဲသွားပြလိုက်အောင်နော်ငါနဲ့ရုပ်ဝေဒနာသင်ညာသင်္ခါရအကွဲကူမကွဲတော့တာတသားတည်းတွဲထားတာအဲ့ဒါလို့ကိုယ်ခန္ဓာမှာကိုယ်တဏ္ဍာမှာရှိနေတဲ့ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်တွေကိုငါလို့ပဲဆွဲပြီးတော့နေတယ်သူတို့ထိခိုက်လို့ရှိရင်ငါထိခိုက်တယ်လို့ထင်တယ်။တရားယောကဆဲသွားရင်ငါဆဲတယ်လို့ထင်တယ်။နာလိုက်တာအဲ့မှာနော်။ကိုထိသွားရင်ထိတယ်လို့ပဲထင်တာ။မခိုင်မရနိုင်ဖြစ်လာတယ်။အဲ့ဒါလို့ဖြစ်တာဟာမမြဲတဲ့ရုပ်ကိုယုံမှမမြဲမှမသိလိုက်ဘူး။မမြဲတဲ့ဝေဒနာကိုလည်းမသိဘူး။မမြဲတဲ့သင်ညာမမြဲတဲ့သင်္ခါရမမြဲတဲ့ဝိညာဏတွေကိုလည်းအမှန်ကမသိဘူး။ဒါရင်လားလို့ဆိုတကယ်ဒုက္ခပေးနေတဲ့ယုတ်တရားကိုလည်းပဲဒုက္ခပေးနေတယ်လို့မသိဘူးကိုယ်ဒုက္ခပေးနေတယ်လို့မသိဘူးဒုက္ခပေးနေတဲ့စိတ်ခံစားချက်ကိုလည်းဒုက္ခပေးနေတယ်လို့မသိဘူးငါပဲထင်နေတာဟုတ်အလုံးကငါပဲထင်နေတာဆိုအဲသူကဒုက္ခပေးနေတယ်လို့မသိတာအဲ့တော့ယုတ်ဝိရဏသင်္ညာသင်္ခါရဝိညာဉ်တို့အမှန်တိုင်းမသိဘူးနောက်တစ်ခါဒီယုတ်ဝိရဏသင်္ညာသင်္ခါရတွေကငါရဲ့အတ္တမဟုတ်ဘူးငါလုပ်တဲ့တိုင်မဖြစ်နိုင်တဲ့အရာတွေဆိုတာလဲအမှန်ကမသိဘူးဒါရိမကဘူးဒီယုတ်ကြီးကလူသတ္တမဆိုတာလဲမသိဘူးဝေဒနာကလူသတ္တမဆိုတာလဲမသိဘူးသင်္ခါရတေတင်ညာသင်္ခါရဝိညာဉ်တို့ကလူသတ္တမဆိုတာလည်းသူကမသိဘူးမှန်တယ်မသိဘူးဘဝတစ်ခုမှာတတ်သွားတာဘယ်သူကတတ်တာတုံးဆိုရုပ်ကလည်းတတ်သွားတာပဲနော်တစ်ခုပြတ်သွားလို့ရှိရင်ဥပမာနှလုံးရပ်တန့်သွားလို့သိသွားတယ်ဆိုလို့ရှိရင်သူတင်သိတာမဟုတ်ဘူးနှလုံးကကြံတဲ့ဟာတွေပါဆွဲခေါ်သွားတာသူကလူသတ္တမပဲလေသွေးတူးလို့အုံနောက်သွေးကြောပေါက်သွားလို့သေးတယ်ဆိုရင်လည်းအဲ့ဒီအုံနောက်သွေးကြောဆိုတာလည်းကိုယ်ရုပ်ပဲလေအဲ့ဒီရုပ်ကကြံတဲ့ဟာတွေပါအကုန်တတ်သွားတာချမ်းထားခဲ့ဦးတခါတည်းခေါ်သွားတာရုပ်တင်တတ်တယ်မဟုတ်ဘူးနန္တရားတွေပါတတ်သွားလိုက်တယ်သူကအဲ့တော့ခန္ဓာငါးပါးကတစ်ခုခုသိရင်ကြံတာအကုန်သိသွားတာလိုက်သိရတာအဲ့တော့သူကလူသတ္တမပဲပထဝီဓာတ်ကဖောက်ပြန်လို့ရှိရင်တေဇောဓာတ်တို့ဝါယောဓာတ်အဘောအကုန်ဖြတ်သွားတယ်။ဒီဖြတ်လို့သေသွားတယ်ဆိုဝါယောဓာတ်ကတတ်လိုက်တယ်။ဝါယောဓာတ်ကတတ်ရင်ပထဝီတို့တေဇောတို့ဝါယောတို့လိုက်သွားကြပြန်။နော်သူကတတ်သွားတာ။အဲ့ဒါကြောင့်ဟိုယုတ်ဝိရဏသင်္ညာသင်္ခါရဝိညာဉ်တွေကတကယ်ကိုကိုတပ်ဖြတ်မဲ့ပုဂ္ဂိုလ်တွေလို့ဆိုတာတပ်ဖြတ်မဲ့တရားတွေဆိုတာကိုကမသိဘူးတဲ့ကိုမိတ်ဆွေကိုဟာလို့ပဲထင်နေတယ်ဟောဝရကံရူပံဝရကံရူပံတိယထာဘုဒ္ဓနာပသနာတိကိုအသက်ကိုချွေသွားမဲ့ရုပ်ကိုကိုအသက်ကိုချွေမဲ့ရုပ်ပဲလို့မသိဘူးခန္ဓာ၅ပါးကိုလည်းကိုအသက်ကိုအသက်မဲ့ဆိုတဲ့ခန္ဓာ၅ပါးကိုသူမသိဘူးတဲ့နောက်အကြောင်းတရားတွေပေါင်းစပ်ပြီးတော့ဒီယုတ်ဝေဒနာတွေဘာတွေဖြစ်နေတယ်ဆိုတော့သင်္ခတဖြစ်တဲ့ယုတ်နံယုတ်ဝေဒနာသင်ညာသင်္ခါရတွေကိုလည်းအကြောင်းတရားတွေပေါင်းစပ်ထားတဲ့အရာလို့မသိပြန်ဘူးမသိတော့
ဒီခန္ဓာ၅ပါးကိုပဲကိုယ်ဟာလို့ထင်ပြီးတော့လူတွေဟာခန္ဓာ၅ပါးအတွက်ရှူရတယ်ခန္ဓာ၅ပါးအတွက်စိုးရိမ်တယ်ခန္ဓာ၅ပါးအတွက်ငိုကြွေးတယ်အဲ့ဒီလိုဘဝမှာဆင်းရဲဒုက္ခမျိုးစုံခံစားနေရတာဟာရုပ်ဝေဒနာသင်ညာသင်္ခါရတွေကိုငါဟာလို့ထင်ထားသည့်အတွက်ကြောင့်ခံစားနေရတာတဲ့နော်ခံစားနေရတာအဲ့တော့အဲ့လိုခံစားတဲ့အခါသူကရုပ်ကိုငါဘဝလို့ဆွဲလန်းထားတယ်ရုပ်ကိုငါဘဝလို့စိတ်ထဲမှာဆွဲဆွဲမြဲမြဲသိနေတယ်ဝေဒနာသင်ညာသင်္ခါရဝိညာဉ်တို့ကိုလည်းပဲငါဘဝငါခန္ဓာလို့ဒီလိုဆွဲဆွဲမြဲမြဲပဲမှတ်ယူပြီးတော့ထားတယ်တဲ့ပုရုဇေန္ဒရဝါရီဟာရုပ်ဝေဒနာသင်ညာသင်္ခါရနဲ့သင်္ခါရတွေကိုပဲငါဟာလို့ဆွဲလန်းထားသည့်အတွက်ကြောင့်ယထာဘူတမသိလို့ဓာရီအတွက်ပျော်ရတယ်ရွှင်ရတယ်ငိုရတယ်ရေရတယ်ဆိုတာဖြစ်ကုန်အေးမြတ်စွာဘုရားရဲ့တရားဓမ္မကိုနာယူမှတ်သားရတဲ့ဖရာတရားတော်ကိုကြားနာရတဲ့အရိယသူတော်ရှင်တွေကြတော့ကွယ်ကွယ်ပြားပြားသိလာတယ်ရုပ်ကိုအတ္တငါလို့မမြင်တော့ဘူးရုပ်ဟာရုပ်ပဲငါမဟုတ်ဘူးသူ့ခွဲလာတယ်ခွဲချပြီးတော့မြင်လာတယ်ရုပ်ဟာရုပ်ပဲငါမဟုတ်ဘူးဝေဒနာဟာဝေဒနာမျှတာဖြစ်တယ်ငါမဟုတ်ဘူးတင်ညာဟာလည်းတင်ညာမျှတာဖြစ်တယ်ငါမဟုတ်ဘူးသင်္ခါရဟာလည်းသင်္ခါရမျှတာဖြစ်တယ်ငါမဟုတ်ဘူးဝိညာဉ်ဟာလည်းဝိညာဉ်မျှတာဖြစ်တယ်ငါမဟုတ်ဘူးအဲ့တော့ရုပ်ဝေဒနာသင်ညာသင်္ခါရတွေကငါမဟုတ်ဘူးငါလည်းရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ထဲမှာရှိတာလည်းမဟုတ်ဘူးငါထဲမှာလည်းရုပ်ဝေဒနာသင်ညာသင်္ခါရတွေရှိတာမဟုတ်ဘူးရုပ်ဝေဒနာသင်ညာသင်္ခါရတွေကငါပိုင်တာလည်းမဟုတ်ဘူးအမျိုးစုံတွေးကြည့်လိုက်ငါမှတပါးလည်းမဟုတ်ဘူးငါထဲမှာရှိတာလည်းမဟုတ်ဘူးငါဟာလည်းမဟုတ်ရုပ်ဝေဒနာသင်ညာသင်္ခါရတို့ဒီငါမဟုတ်ဘူးရုပ်ဝေဒနာသင်ညာသင်္ခါရမှတပါးလည်းငါဆိုတာမရှိဘူးအဲ့တော့ရှိနေတဲ့ရုပ်ဟာမမြဲတဲ့ရုပ်သားရှိတယ်။မမြဲတဲ့ဝေဒနာ၊မမြဲတဲ့သင်ညာ၊မမြဲတဲ့သင်္ခါရ၊မမြဲတဲ့ဝိညာဏသာရှိတယ်လို့အမှန်ကန်သိလာတယ်။ဒုက္ခပေးတဲ့ရုပ်၊ဒုက္ခပေးတဲ့ဝေဒနာ၊ဒုက္ခပေးတဲ့သင်ညာ၊ဒုက္ခပေးတဲ့သင်္ခါရ၊ဒုက္ခပေးတဲ့ဝိညာဏများသာရှိတယ်။ငါဆိုတာမရှိဘူး။နော်။ကိုယ်အလိုတိုင်းမဖြစ်တဲ့အနတ္တရုပ်အနတ္တသင်ဝေဒနာအနတ္တသင်ညာအနတ္တသင်္ခါရအနတ္တဝိညာဉ်နှမြတာရှိတယ်အမှန်တိုင်းသိလာတယ်အကြောင်းတရားတွေကပေါင်းဆက်ထားသည့်အတွက်ကြောင့်သင်္ခတဖြစ်တဲ့ရုပ်သင်္ခတဖြစ်တဲ့ဝေဒနာသင်္ခတဖြစ်တဲ့သင်ညာသင်္ခတဖြစ်တဲ့သင်္ခါရသင်္ခတဖြစ်တဲ့ဝိညာဏမြတာရှိတယ်ငါဆိုတာမဟုတ်ဘူးလို့တဘာဝတရားနဲ့အနေအားဖြင့်ခွဲခြားပြီးတော့သိလာတယ်တိလာပြီးတော့အေးဒီရုပ်ဆိုတာလူသတ္တမပဲကြံတဲ့တဘာဝတရားတွေတစ်ခုပြည့်ရင်အလုံးပြတ်သွားတယ်ဝေဒနာဆိုတာလည်းလူသတ္တမပဲသင်ညာဆိုတာလည်းလူသတ္တမပဲသင်္ခါရတမသင်္ခါရဆိုတာလူသတ္တမပဲဝိညာဏဆိုတာလည်းလူသတ္တမပဲလို့တစ်ခုပြည့်ရင်အလုံးပြတ်လို့သူတို့ဟာဖြစ်စီရတဲ့အရာတွေသာဖြစ်တယ်လို့အမှန်ကန်သိလာ။ရောယုဝိရဏသင်ညာသင်္ခါရဝိညာဉ်ဤကုသနာမှာရှိတဲ့တရားတွေကိုငါလို့ဆွဲလန်းမှုမရှိတော့ဘဲနဲ့သူ့တဘာဝကိုတဘာဝအတိုင်းသိလာတယ်။အသိဉာဏ်နဲ့ခွဲခြားပြီးတော့သိလာ။အဲ့ဒါလို့သိတာဝိပဿနာဉာဏ်နဲ့သိလာတာပဲဖြစ်တယ်ပေါ့နော်။အဲ့ဒါလို့မသိဘူးဆိုရင်တွေ့တာချင်းဆွဲလန်းချင်းဆိုတာရှိနေပြီတွေ့တာချင်းရှိနေသမျှငိုကြွေးချင်းပူဆွေးချင်းဆိုတာလည်းရှိလာအဲ့တော့တွေ့တာမှုဆိုတာလုံးဝမရှိတော့တွေ့တာမှုမရှိသည့်အတွက်ကြောင့်ငိုကြွေးတာဆိုတာမရှိတော့ဆွေရင်တော့ကဆိုတာမရှိတော့ပူပန်းတာဆိုတာမရှိတော့မရှိတော့သည့်အတွက်ကြောင့်သူကရုပ်အပေါ်သွားပြီးတော့ငါဟာလို့မချင်းကတ်တော့ရုပ်ကရုပ်ပဲငါဟာမဟုတ်ဘူး
ဝေဒနာပေါ်မှာလည်းငါဟာလို့မချင်းကတော့ဘူးဝေဒနာဝေဒနာမြတာဖြစ်တယ်လို့တဘာဝတရားတွေပေါ်မှာ तू ကတဘာဝတရားတက်တက်မြတာမြင်သွားတယ်ငါမဟုတ်ဘူးတရဝမဟုတ်ဘူးရှုပ်တက်တက်မြတာဖြစ်တယ်ဝေဒနာတက်တက်မြတာဖြစ်တယ်သင်္ခါရတက်တက်မြတာဖြစ်တယ်ဝိညာဏတက်တက်မြတာဖြစ်တယ်ငါဆိုတဲ့ဟာမရှိဘူးလို့ဥပါဒနဲ့ခန္ဓာ၅ပါးလုံးဟာငါလို့ဆွဲလန်းเสียတခုမှမရှိဘူးလို့အဲ့ဒီခန္ဓာ၅ပါးအပေါ်မှာဆွဲလန်းမှုကင်းသွားတာနဲ့တပြိုင်နက်အဲ့ဒီပုဂ္ဂိုလ်ဟာစိတ်အေးလက်အေးနဲ့နေနိုင်သွားတယ်တွေ့တံမှုမရှိတော့စိတ်အေးလက်အေးဖြစ်သွားတာပေါ့နော်စိတ်အေးလက်အေးနေနိုင်သွားတယ်ပူပန်ရင်ခြင်းဆိုတာတွေ့တံမှုရှိလို့ပူပန်တာစဉ်းစားကြည့်လေကိုယ်နဲ့မသိတဲ့လူတယောက်သိရင်ဘုသူမြတ်တော့ကဖြစ်တာရှိတယ်ဘုသူကမဖြစ်ဘူးเนาะကိုယ်နဲ့မသိတဲ့လူတွေနေစဉ်သေးနေကြတာဘာမှဖြစ်ဘူးကိုယ်မပိုင်တဲ့ပစ္စည်းတွေပျက်စီးဆုံးရှုံးသွားရင်ရောဘာဖြစ်လဲဘာမှမဖြစ်ဘူးအဲ့တော့ပူဆွေးတယ်ဆိုတဲ့အတိတ်ပဲကကိုယ်အမျိုးတည်းကဖြစ်စေကိုယ်မိတ်ဆွေကဖြစ်စေကိုယ်မိသားစုတွေကဖြစ်စေဆိုရင်တော့လူတွေဟာငိုကြွေးကြပြန်တယ်ကိုပစ္စည်းဆိုပြန်တော့လေလူတွေဟာနှမျောတတ်တာပြီးစိတ်ညစ်စိတ်ပချမ်းမသာဖြစ်ကြအဲ့ဒီစိတ်မချမ်းမသာဖြစ်ရတာတို့ပူဆွေးကြတာတို့ဘာကြောင့်လို့ဆိုရင်တွေ့တာမှုကြောင့်ဖြစ်လာတာမတွေ့တာဘူးဆိုရင်မဖြစ်တော့ဘူးလေဥမာမဲကိုကကားတစ်စီးဝယ်ထားတယ်တကမကြီးတယောက်ပြောတော့လို့အင်္ဂါကားထွက်သွားတယ်လမ်းမြတိုက်မြလာမှလာလို့စိုးရိမ်နေချာအင်္ဂါကားထွက်သွားတာနဲ့တပြိုင်နက်စိတ်ကကြောင်းကြနေပြန်မရောက်မချင်းအဲဒီကားဘာမှမဖြစ်ပါသေးနဲ့အဲကားလေးရှင်လဲကားအတွက်စိုးရိမ်တော့ကဖြစ်နေသာသမီရှိပြန်လို့လဲသာသမီအတွက်စိုးရိမ်တော့ကဖြစ်လက်တွဲဘောရှိရင်လဲလက်တွဲဘောအတွက်စိုးရိမ်တော့ကဖြစ်တယ်ပစ္စည်းရှိပြန်လို့လဲပစ္စည်းအတွက်စိုးရိမ်တော့ကဖြစ်တယ်ကဲဘာမှမရှိတော့ဘူးဆိုပါစို့ကိုပိုင်တဲ့ကားရောင်းပလိုက်တယ်။ရောင်းပလိုက်တဲ့အဲ့ဒီကားလေးဟိုက်ဝေးမှာမှောက်သွားတဲ့မီးလောင်ပျက်စီးသွားတယ်။ဘာဖြစ်သေးလဲ။ဘာဖြစ်ဘူးသူ။ဘာလို့လို့ဆိုရင်သူ့ရဲ့တွေ့တာမှုကကားပေါ်မရှိတော့ဘူး။ပတ်စံတုပ်ကြီးပေါ်ရောက်သွားပြီအဲ့ကြတော့။ကားဘိုးခြေသွားတဲ့ပတ်စံတုပ်ပေါ်ရောက်သွားတယ်။ပစ္စည်းတစ်ခုကိုရောင်းလိုက်တာနဲ့တွေ့တာမှုကပြတ်သွားပြီလေ။ကိုဟာလို့သတ်မှတ်တဲ့အချိန်မှတွေ့တာလေလူကိုလည်းပဲကိုနဲ့ပတ်သက်တဲ့လူလို့သတ်မှတ်ထားတဲ့အချိန်မှတောကဖြစ်တယ်ကိုနဲ့ဘာမှအဆက်အသွယ်မရှိတော့ဘူးဆိုရင်တောကဖြစ်ပြန်မှုအဲ့ဒါကိုစဉ်းစားကြည့်မယ်ဆိုရင်တွေ့တာမှုဟာတောကကိုဖိတ်ခေါ်နေတာပဲဖြစ်တယ်နောက်ဆုံးယဟန္တာပုဂ္ဂိုလ်တွေကျတော့ကိုယ့်ကိုယ်တော့မတွေ့တာတော့ဘူးကိုယ့်ကိုယ်မတွေ့တာသည့်အတွက်ကြောင့်ကိုကိုကိုတေးမှလည်းပူတာမဟုတ်ဘူးမရှိတော့ဘူးနော်ဘာမှပူတာမရှိတော့ဘူးသူတို့ဟာအမြဲတမ်းရုပ်ဝေဒနာသင်္ချာသင်္ခါရခန္ဓာ၅ပါးကလွဲလို့ခန္ဓာ၅ပါးသည်ငါမဟုတ်ဘူးတဘာဝတရားတသက်မြတ်တာဖြစ်တယ်လို့မြင်နေသည့်အတွက်ကြောင့်ပူเสียပါတခုမှမရှိဘူးလမ်းဘေးကတစ်ပင်တစ်ပင်လဲသွားလို့ဘယ်သူမှငိုကြွေးတာမရှိဘူးဘာလို့ဆိုတော့တစ်ပင်ပေါ်မှာကိုကပတ်သက်မှုရှိမှမရှိတာမျက်တပင်နှုတ်လိုက်လို့လည်းမပူကြဘူးဘာဖြစ်လို့လဲမျက်နဲ့ကိုယ်နဲ့ပတ်သက်မှုမရှိလို့အဲ့တော့ပတ်သက်မှုရှိရင်တော့တဏီမဟုတ်တဏီဒုက္ခဖြစ်မှာအဲ့ဒါကြောင့်မို့ရုပ်ဝေဒနာသင်္ညာသင်္ခါရတွေပေါ်မှာငါဟာဆိုတာနဲ့မပတ်သက်ဖို့ပဲလို့တယ်ပတ်သက်ရင်တော့တောကပရိဒီဝတာမှာပဲတဲ့အဲ့တော့နောက်ဆုံးမှခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ငါဟာဆိုရက်ဆွဲလန်းမှုတွေမရှိတဲ့အခါမှာသာဝရအငိမ့်တက်တခုရရှိသွားတယ်ရှင်သာရိပုတ္တရာကအဲ့လိုရှင်းပြလိုက်တယ်ရှင်းပြလိုက်တဲ့အခါမှာရှင်ယမကရှင်သာရိပုတ္တရာရှင်ဖျားကျေးဇူးတင်လိုက်တာအရှင်ဖျားတို့လိုသတင်းသုံးဖို့ပုဂ္ဂိုလ်တွေဟာတပည့်တော်တို့လိုမသိနားမလည်တဲ့ပုဂ္ဂိုလ်တွေပေါ်မှာအကျဉ်းတရားထားအကျိုးစီးပွားကိုလိုလားတဲ့အနေနဲ့စိတ်ရှိလက်ရှိရှင်းပြပြီးဆုံးမဩဝါဒပေးတာတပည့်တော်ဝန်တာလိုက်တာဒ
တော့အရှင်ဘုရားရဲ့တရားကိုနာရင်နာရင်တပည့်တော်ရဲ့ရင်ထဲမှာဆွဲလန်းနေတဲ့အစွဲတွေအာသဝတရားတွေကနေပြီးတော့တပည့်တော်ရဲ့စိတ်ဟာကိရိတာအညစ်အကြေးတွေအာသဝတွေကနေပြီးတော့လွတ်မြောက်သွားပါပြီ။သူယန္တာဖြစ်သွားတာကိုပြောတယ်နော်။စိတ်ထဲမှာလောဘဒေါသမောဟတွေတွဲနေတာ။အဲတွဲနေတဲ့လောဘဒေါသမောဟတွေကိုဖယ်လိုက်တဲ့အခါမှာစိတ်တန့်တန့်ကလေးကျန်တော့တယ်။နော်။အဲ့ဒီစိတ်တန့်တန့်လေးကအဲ့မှာမှခိုင်မာတယ်။ခိုင်မာတယ်ဆိုတာနှိစ္စလို့ပြောတာမဟုတ်ဘူး။လောဘဆိုတဲ့အတွေးကင်းသွားတယ်ဒေါသအတွေးကင်းသွားတယ်မောဟအတွေးတွေကင်းသွားတယ်ပြောညာတဲ့အတွေးတွေတခုမှမရှိဘူးမှန်ကန်တဲ့အမြင်ပဲကြံတော့တယ်ဆိုတော့အဲ့ဒီစိတ်လေးကဖြူစင်တန်ရှင်းသွားတယ်အဲ့ဒီစိတ်ကိုလွတ်မြောက်တဲ့စိတ်လို့ခေါ်တယ်အာသဝေဟိစိတ်တံဝိမုတ်တံကိလေသာအသောတွေကနေပြီးတော့သူ့စိတ်လေးကလုံးဝလွတ်မြောက်သွားတယ်လွတ်မြောက်သွားသည့်အတွက်ကြောင့်ကြံ့ခိုင်သွားပြီအမှန်မြင်ခြင်းဖြင့်ကြံ့ခိုင်သွားပြီပြောညာတဲ့စိတ်မဟုတ်တော့ဘူးလူတွေဟာပြောင်းညာတဲ့စိတ်ကြောင့်ဗာလေးဖြစ်လိုက်ဖြစ်လိုက်ငိုကြတယ်။ကောင်းတာနဲ့တွေ့ရင်ရေကြပြန်တယ်။မကောင်းတာနဲ့တွေ့ရင်ငိုကြပြန်တယ်။အဲ့ဒီလူဟာပြောင်းညာတဲ့စိတ်ကြောင့်အဲ့ဒီလူဖြစ်သွားတာ။အဲ့တော့ပြောင်းညာတဲ့စိတ်ဟာဘယ်သူနဲ့တွဲနေတော့ရုံးဆိုရင်လောဘတွေဒေါသတွေမမနာရီဒီကိရိတာတွေနဲ့တွဲနေတဲ့စိတ်ဟာပြောညာတဲ့စိတ်ဖြစ်သွားတယ်။အဲ့ဒါတွေလွှမ်းမိုးခံထားရတဲ့စိတ်သည်ညစ်နွမ်းနေတဲ့စိတ်သာဖြစ်တယ်။အဲ့ဒီကိလေသာတွေလုံးဝချုပ်ငြိမ်းသွားရင်စိတ်ကလေးတန်တန်ပဲကျန်တော့တယ်။ခိုင်မာတဲ့ဒီစိတ်လေးဟာခိုင်မာတဲ့တတိခိုင်မာတဲ့ပညာခိုင်မာတဲ့လုံလဝီရိယကောင်းမွန်တဲ့ကုသိုလ်တရားတွေနဲ့သာတွဲပြီးတော့စိတ်လေးဟာကြံ့ခိုင်လာတယ်မကောင်းတဲ့အာဟုသူတရားတွေသူ့စိတ်ထဲမှာလုံးဝမရှိတော့သည့်အတွက်ကြောင့်ဖြူစင်တန်ရှင်းသွားတယ်။ဘာနဲ့ဥပမာတူတုံးဆိုလို့ရှင်ရွှေဆိုတာတတုတွေရောနေတာသဘာဝကမလိုလားတဲ့တတုတွေရောနေတဲ့ရွှေဟာဒီလဲဝလက်စားလို့လို့မရဘူးမရသည့်အတွက်ကြောင့်ရောနေတဲ့တတုတွေကိုမီးနဲ့မိုက်ခွက်တဲ့ထည့်ပြီးတော့အပူပေးပြီးတော့ဓာရီကိုဖယ်ရှားပြရတဲ့ဒါမှရွှေဟာနန်းဆွဲလို့ရတယ်ပေါ့သူကြီးဆိုရင်ကျိုးသွားနိုင်တယ်ကျွတ်ဆက်နိုင်တယ်အဲ့ဒီကျွတ်ဆက်တဲ့တတုတွေကိုဖယ်ရှားပြီးတော့ရွှေစင်ဖြစ်အောင်ရွှေစင်ရွှေစစ်ရတော့အောင်လုပ်မှဒီရွှေလေးကပျော့ပြောင်းသွားထို့တူရဲ့လူတွေရဲ့စိတ်ထဲမှာလောဘဒေါသမောဟဆိုတဲ့ကိလေသာအညစ်အကြေးတွေဓာရီကိုဖယ်ရှားလိုက်မှဒီစိတ်ထဲမှာလောဘလည်းရှိတယ်ဒေါသလည်းရှိတယ်မောဟလည်းရှိတယ်သူတို့ရဲ့ဆန့်ကျင်မဲ့အလောဘအဒေါသအမောဟဆိုတာတွေရှိတယ်အဲ့တော့မကောင်းတဲ့လောဘဒေါသမောဟတွေဖယ်ရှားပြီးတော့ကောင်းတဲ့အလောဘအဒေါသအမောဟဆိုတဲ့တရားတွေနဲ့ရှင်တွဲထားလို့ရှိရင်စိတ်လေးကဖြူစင်တန်ရှင်းပြီးတော့ခိုင်မာတဲ့စိတ်အနေထားမျိုးဖြစ်လာတယ်တဲ့ဒါကြောင့်မို့ရှင်ယမကရှင်သာရိပုတ္တရာကိုလျှောက်တယ်အခုလိုရှင်ပြားလိုအကျဉ်းတရားကရုဏာထားပြီးတော့ကိုယ့်ရဲ့သတင်းသုံးပေါ်တွေနားလည်အောင်ဆုံးမဩဝါဒပေးတာကျေးဇူးတင်လိုက်တာပါတဲ့ရှင်ဘုရားတရားနာရလို့တပည့်တော်ဟာအစွဲလန်းတွေကနေလုံးဝလွတ်သွားပါတယ်တပည့်တော်စိတ်လေးဟာကိဏ္ဍအညစ်အကြေးတွေဟာကင်းဝေးပြီးတော့လွတ်မြောက်တဲ့စိတ်ကလေးဖြစ်သွားပါပြီလို့ရှင်ယမကကအဲ့လိုလျှောက်တယ်အဲ့တော့ဗုဒ္ဓတရားတော်မှာအဗဒံသိမ်မွေးတဲ့အဆင့်ကတော့တရားဆိုတာမရှိရှုံးနံနှစ်ခုသာရှိသည်ဆိုတဲ့အတွေ့အခေါ်ပဲဖြစ်တယ်ပေါ့နော်တရားရှိနေတယ်ဆိုသမျှအတွေ့အခေါ်ဟာမားနေတယ်မားနေလို့ရှိရင်ပြောညာတဲ့စိတ်ပဲဖြစ်မယ်တွေ့တာမှုတွေလာလိမ့်မယ်ပြောညာတဲ့စိတ်တွေလာလိမ့်မယ်တရားမရှိဘူးရှုံးနံတက်တက်သာလို့မြင်လာတဲ့အခါမှာလွဲမှားတဲ့အမြင်အကြောင်းပြုပြီးတော့ကိလေသာတွေပွားစရာအကြောင်းမရှိတော့ဘဲနဲ့ကြံ့ခိုင်တဲ့အသည့်တတိပညာများသာလင်မိမိစိတ်ထဲမှာရှိသည့်အတွက်ကြောင့်ခိုင်မာတဲ့ကြံ့ခိုင်တဲ့စိတ်ယူဖြစ်လာနိုင်တယ်လို့ဒီလိုမှတ်သားပြီးတော့ယေဝရရဲ့တရားဒေသနာတော်မှာ
ပုဂ္ဂိုလ်တရဝဆိုရအပြောများတာဖြစ်တယ်။တကယ်လက်တွေ့ကြတဲ့အခါယုံနေတာနှမျိုးသားရှိတယ်လို့သိချမှတ်သားပြီးယဖရားရဲ့တရားတော်ကိုနားလည်အောင်ကြင်ကြံကြိုးကုပ်ပွားများအထောက်နိုင်ကြပါစေကုန်သတည်း။အရှိစေချာအရှင်ဖေယအရှင်ဖေယဖေယတော်တို့သည်ဖေယတော်တို့သည်ဓမ္မအတိညာဓမ္မအတိညာဖြာရှိမသာလင်ဖြာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာဖြာရှိစေယဖြာရှိစေယရှိတန်ကြလျက်ရှိတန်ကြလျက်ธรรมะตะเป็นธรรมะตะเป็นชินจินปาชินจินปาปุโลจะอยู่ปุโลจะอยู่อมตะทานะอมตะทานะธรรมะทานะธรรมะทานะเตยะอหลุรโกเตยะอหลุรโกปิหลุจะบาโกอีปิหลุจะบาโกอีเตยะรอเมตโกเตยะรอเมตโกยุติลิเมสวาမမတ်သာသာမမတ်သာသာအယုန်ထားလေအယုန်ထားလေနာကြားကြပါကုန်၏နာကြားကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဝဝတ္ထုတတဝဝတ္ထုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပ်ပြုလို့ကြရသောအာထုပ်ပြုလို့ကြရသောဤကောင်းမှုသည်ဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏ဤကောင်းမှု၏အဖို့ဘာကကိုအဖို့ဘာကကိုအမိအဖာအမိအဖာအဖို့အဖွာအဖို့အဖွာဆရာသမားမဆာ၍ဆရာသမားမဆာ၍ကဘာသူကဘာသာကဘာသာဥဏ္ဏပြမဥဏ္ဏပြမသတ္တဝါများတို့အားသတ္တဝါများတို့အားအမြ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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ကိုယ်စိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလုံးသာသာသမ ्या အမြအမြအမြယူတော်